အဆိုရရဲလေးကို1984ခုနှစ်ဇန်နဝါရီလ17ရက်နေ့မှာမွေးဖွားခဲ့ပါတယ်။အခုဆိုရင်တော့အသက်က35နှစ်ကျော်လာခဲ့ပြီဖြစ်ပါတယ်။နာမည်ရင်းမှာရဲမင်းထွန်မဲဖြစ်ပြီးတော့ဟစ်ပော့အဆိုရချင်းရေးစရာမင်းသားမော်ရယ်အစရှိရဲ့ကဏ္ဍဆောင်ဖျော်ဖြေတင်ဆက်နိုင်တဲ့အဆိုရကောင်းတစ်ယောက်ပါ။ရဲလေးကအဆိုတော်ဖြစ်လာဖို့အတွက်ပြိုင်ပွဲတွေဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အခုခေတ်လောက်တော့အခွင့်အရေးမရခဲ့ဘူးလို့ဆိုပါတယ်။အဆိုတော်ဘဝကိုပင်ပင်ပမန့်နဲ့ရောက်ရှိလာခဲ့ရပြီးတော့စုမရခဲ့ပေမဲ့လည်းအခုချိန်မှာအောင်မြင်ကြော်ကြားတဲ့အနုပညာရှင်ကျေပွင့်တူဦးဖြစ်လို့နေပါပြီ။